नासिन चनगा ने लोकाते साये असेंबली वाले साउंड को सेलेक्टिंग से पीरो मावा नासिन चनगा ने चूज़ वाले मोटिवेशन के समय साबित मिया बहुत डायरिया समय साबित मिया से बैंची ने में चाऊया मिया वो भी तेंसे पीरो माप चलो नासिन चनगा को सब्सक्राइब उठावी वालों का सोच मारे असेंबली वाले सुरा असेंबली मूवी � เมียนยอเปียนี่ยาได้การะตะคู่บาเวเปรอมาเลยอสวมะทับกูดาใบแม้เลยอสินพี่บาเดตะเกรอตะชาตุรีเบงกูบลูปีตะเลสู่ราแทบิโกเปบลูปีตะเลสู่ราปูยอยีจีเดใส่อจินดาตะซงเดียวจอกเมซิซินเยนี่ยาบีสู่ยดอกเมียไส้กูปิปิเต็ดนี่บาเว เมียไส้ตาตันเชนี่เหมือนสุยเมียตันเชนเยแต่ไส้กูยึดอยู่ในดูรีจอกเบรอมะอธิไคบคันมาเนี่ยเมียอนีเนี่ยตะชาตุรีเยอเจนซามะผิดฉิตะชาตุรีเม็งกูบลูเปลี่ยนตะเลสู่ราโอเบรอมะไม่ซึ้งซามาเนี่ยตะเกรอตะชาตุรีเม็งกูบลูเปลี่ยนแลสู่ราแท้เม็งกูเม็งบลูเปลี่ยนแลสู่ราปูพี่တော့อี้จี้ว่าเลยเมียมันเปลี่ยนไหนเนี่ยไส้แท้มา อ้างเงินไส้ตุยขึ้นนี่เมี้ยเมียนไหนเนี่ยยกปอมาเนี่ยอ้างเงินไส้ตุยปอนี่เลยมั้ยยกไม่ชอบมั้ยกูโกกูยอมจีมุอภิชีได้ตุยกูเมียนมุได้บ่ฮอดล่ะไอ้หลอลูรีก็บลูลูรีแลสู่တော့ตะชาตุรีตูรุกูบลูเทนแลสู่ราแท้ตูรุกูจูรุบลูเทนแลสู่ราปูกิ้วไส้ได้ตุยรีบาเว้เมี้ยยอมจีมุสู่แล้วตอกกูตะชาตุไอ้กัดแท้มาแท้มาทาบาเนี่ย My is everything. Say so ra ya along go phit nai de. Me ye sait ko ta cha tu ye a chin da ma phit ba si de. Sin ye chin ne chan da chin ye a lwa ba ba li ma wi ji tha mitta ti ya ga u yi ba de. Ni de khe bi ku ku song khwa twa tu go le na le khwin lut pe nai bi ni de la khe bi. Pyo shin mu ri chong twi la ye. အရင်ကြီးမပြောတတ်တယ်လို့စိတ်ညစ်စရာတွေကိုလည်းလက်ခံဖြေရှင်းနိုင်လာပြီဒီတက်ခဲ့ပြီကိုကောင်းနေလဲကိုတန်ဖို့ကိုနားမလဲသူတွေနားမှာဒီတက်အောင်ကြိုးစားတတ်လာပြီကိုအကောင်းဆုံးပေးဆက်နေပါလျက်နဲ့ကိုစီကရတပြာယူသွားတတ်တယ်လို့တချို့ရဲ့တဘာဝကိုနားလဲလက်ခံတတ်လာပြီပြောအောင်နေတတ်လာခဲ့ပြီခန္ဓာရှိရင်ဝေဒနာဆိုတာရှိလာမှာဖြစ်တယ်လို့ ดูเยลุผิดลาบีสู่ราเนี่ยอโมเนี่ยซะบีตะฉิ่งๆย่ายอโมเนี่ยลั้นกั่วยะเมสู่ราโหเลยลักษณะตัดลาบีนี่ตัดลาเก็บบีโกตําโมท้ายะได้ตุรีส่งชุ้งยะได้อาคามาเลยตูมท้าเก๋เลยตะฉิ่งๆมากูก็ท้าเก๋ยะเมสู่ราตีลาบีนี่ตัดลาเก็บบีซินเยเจเนี่ยชั้นดาเจเนี่ยอลัวป้าๆลีมาวีจี้แทมิตรตาเตียะกะโอยี้ป่าเลยสู่ราตีลาบีนี่ตัดเก็บบี ပကာသနာတွေကြောင့်ပူလောင်မှုတွေကြားမှာထင်ပေါ်ကျော်ကြားမှုထက်ရိုးရိုးအီးအီးနေခြင်းကအီးချမ်းမှုအစစ်အမှန်ဆိုတာသိလာပြီးရောက်ရဲလာတတ်ခဲ့ပြီးမတော်တော်ပါကြောင့်ရလာတဲ့အကျိုးအမြတ်ထက်သူများမျက်ရည်မပါတဲ့ထမင်းကအစိတ်မသိမှုဆိုတာသိလာပြီးတင့်တော်တဲ့လောဘကိုထားတတ်လာခဲ့ပြီးအသိပညာတွေမြင့်မားလာတာနဲ့အမျှလူဘဝမှာအရေးအကြီးဆုံးကလူပိသားဖို့ဆိုတာသိလာပြီး အမားတွေမလုံးမိအောင်သတိထားနေထိုင်တတ်လာခဲ့ပြီတကယ်တော့လူဘဝဆိုတာအမိသာဖို့ထက်နေသက်ဖို့လိုပါတယ်အတိသာဖို့ထက်အကောင်းသောတည်ခြင်းဖြစ်ဖို့လိုပါတယ်မမေ့နဲ့တော့မိမိကဝိရိယမဆိုင်ပဲပြီးနေခြင်းကိုရောက်ရဲ့တင့်တယ်ခြင်းလို့လွယ်မချဖို့လိုပါတယ်ကာလန်ဒီတံအပြုံး အလုံးလို့ရမှာဇွဲဆူတဲ့ဝိရိယနဲ့တေချာကျူးစားအားထုတ်ပြီးလုပ်ပါတေချာထိန်းချုပ်လို့ရတဲ့မိမိရဲ့လုပ်ရက်ကိုမလျှော့တမ်းအားထုတ်ကျူးစားဆောင်ရွက်ပါအဲ့ဒီကနေရလာမယ့်အကျိုးကျေးဇူးကိုတော့ရောင်ရဲတင့်တယ်ပြီးလက်ခံနိုင်အောင်ကျူးစားပါဘာကြောင့်လဲဆိုတော့ဒီအကျိုးကျေးဇူးဆိုတာကဘဝရဲ့အောင်မြင်လမ်းမှဖြစ်နေလို့ပါမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးစူဆုံးမတော်မူခဲ့တဲ့ရောင်ရ
မိမိတို့ရဲ့ကြိုးစားအားထုတ်မှုကို
ตีดีอธิบิชอยาบาบลูเวจูซานี่กุซียาละกะทินซะลาวบะกาวเยไสกูบิชอไลบาเนบลูยาละกูเวผิดๆตีญิงซวาลักขันไนออจูซาจินดียาวเยตินเต็งเชมะผิดบาเลยอะยีจีเยอะเฉ็ดกะมิมิกะวะริยามะไซเปปี้ยีเนเชงกูยาวเยตินเต็งเชลูลวยมะชะบูลูบาเลลูอะมะซุมะออมเนยาดาฮาไสดะจั่นไขเชนเนซวยลุ่งละวะริยาโดมะชีลุบาโดเปียวเคบา အလုံးလို့ရမှာတခင်စိတ်ရှိပါစေသူများတွေကတုံးမှာကိုကကြိုးစားပြီးလှုပ်ဖြစ်တယ်ဆိုရင်ကိုကပါလဲစဉ်းစားပါသူများတုံးမှာလှုပ်ချင်စိတ်ဖြစ်လာတာမျိုးကိုတပည့်စိတ်ကြိုးစိတ်လို့ခေါ်ပါတယ်အရွယ်မရောက်သေးခင်မှာတော့ကြိုးစိတ်လိုအပ်ပေမဲ့အရွယ်ရောက်လာတဲ့အချိန်မှာတခင်စိတ်နဲ့ကိုကိုကိုမောင်းနေပါတော့တခင်စိတ်နဲ့ဝန်ခံချက်ရှိလို့ကတော့အလုံးမှာတိချာပေါအောင်ပြပါပါဘာပဲဖြစ်ဖြစ် ကိုကြီးကိုယ်တော်ကိစ္စပဲဖြစ်ဖြစ်စနစ်ကြပါစေစနစ်နဲ့အစီအစဉ်ရှိပါစေကျုံတလူလှုပ်ချင်တယ်လို့မလုပ်ပါနဲ့ကောင်းမွန်တဲ့စနစ်တစ်ခုကတော့အချိန်စီမံခန့်ခွဲခြင်းဖြစ်ပါတယ်ရလာတဲ့ငွေကြေးတွေကိုသုံးစွဲရပါလဲစနစ်ကြပါစေသုံးလို့ပူတာကမှစုတာမဟုတ်ပဲစုလို့ပူတာကမှသုံးတဲ့ဆိုတာမျိုးဖြစ်အောင်ကြိုးစားပါအလုပ်လုပ်နေလို့ရတဲ့ဝေးဝေးအပြင်တဖြည်းဖြည်းနဲ့ငွေကင
ตั้งเสียสุราอเมียชีนี่บาเรวินมะชาไหนลุลากาเมียรอลุสุสุบีมะต้องลุมาเมียราคุกเคกะอะเซ็งแคมเปสซีฤยปอมยาลุนอไสโกไตอลุบไลมีโพลูบาเรอะลุลุยามาติติจาจาลุบาลุมุเยฤยมะปาบาเนลุมุเยฤยปาลายติติจาจาบะลุไหนนอบาวูติติจาจาลุเดสุราอะลุโกอะลุเนตูออลุดา ปกโกยีฤเนี่ยมโยชัตตาโหเปล่าดาวะไขมาเรบัวหีมันเฉ็ดสิมันงิ้งโหตีสอบปิเยออถิ้งเด้งมาลูโซราอตาอวายเนี่ยเนียดาหมดตุ๊ยาโกกูนียาดาฤชีดโลตุ๊ยาสีกาอกูนียูยาดาแลชีไหนมาเรบรุสีกามาเบร้อมาอกูนีมะยูโซเรตะล้วมานาฤอะเมมะท้ามาเนี่ยมานาจีเยกูยีกูทุยเนี่ยดับมาเร ตะเนียมาแลမျိုးยูนิ่งดับบาเรมิมิตูกูยีอนีเนกะมะก้าวนาบามาไม่เลุเนก้าวนามันเนียเลุสึกกูปิชูเซออทาผู้เวลูบาเรก้าวนาเนมะก้าวนากูมันแกนซัวคွဲชะดัดเดตะมาเดทิสุราชีบูรอลูบาเรยีดูยีชีมันเฉ่ปั้นไหนเนมะหาปิวาชะมัดทาบามะยอกยอกอองตวาบาบะวะมาคันยูชะตุยชีนิบะซี อุบมามิมิเยขันอยู่จักกะนี้ตะหนี่ไรโกบวายะนอกซ้องนี่ดูโลตบอทาบีบาเวลุลุอะก้องซ้องจูซาบีลุบบะบะลุอฉีนี่มาเวผิ่ๆอำนาจตยาอะไดเมยัดดีเมบัดมะไลพูซาตะผิ่หมอบวามาขันอยู่จักกองๆชีเยลูนี่หาบาเวลุลุปอปอซะซาบะลุผิ่ดอบาวูตูตะบ้าเนี่ยเสร็จๆยี้มานาถอมูโกเมียๆลุบ ပြောတဲ့နဲ့စကားကိုပြောတဲ့နဲ့အချိန်မှာပြောတဲ့နဲ့သူတွေကိုပြောပါကာလန်ဒီတာပုတ်ကလန်ကိုနားလေပါပြောမှာမိတ်ဆွေတွေရဲ့အမိတွေကိုမှတ်မိအောင်ကြိုးစားပါပေါင်းတဲ့ဆက်ဆက်ရေးကောင်းတဲ့သူဖြစ်လာပါလိမ့်မယ်ဝိရှာချင်းဒီအပြစ်မရှိပါတန်းကြွတဲ့တတိဖြစ်ချင်းထဆက်တန်းကြွတဲ့တတိဖြစ်ချင်းတို့လည်းအပြစ်မရှိချင်း မယောင်ရာစီလူစာပေအမှုပညာကိုလိလာစီးပွားခွင့်ကာရရတဲ့အရာတာကိုခန်းစားခွင့်မရှိတော့ရင်ကျုပ်စီစိတ်ချမ်းသာပါတပြားကိုဆုံးပြစ်လိုက်မယ်။အင်ဒရူးကာနေဂျီကတခါကဆိုခဲ့မှုတယ်။အကယ်၍စာပေနဲ့ဂီတရဲ့ဥရှောင်ကြီးတွေဖြစ်တဲ့ရှေ့စပီးယားနဲ့ဝက်စတာရဲ့စာပေနဲ့ဂီတကိုကျုပ်ဘဝတွေကထုတ်ပြလိုက်ရင်ကျုပ်ဘဝတကယ်စည်ရတော့ပါပဲ။ ဝိတ္တအသက်ရှင်တွေတန်းကြွတဲ့တတိဖို့တတိတွေရဲ့ဘဝကအတော်တွန်းပါတဲ့ဘဝပဲဟုကာတဂျီကဆက်ဆိုခဲ့သည်ဝိရှာချင်းသည်အပြစ်မရှိပါတန်းကြွတဲ့တတိဖြစ်ချင်းထက်ဆက်တန်းကြွတဲ့တတိဖြစ်ချင်းတို့လည်းအပြစ်မရှိချေကျွန်တော်တို့အားလုံးအသက်ရှင်ရက်တီအတွက်ဝီကြီးလိုအပ်သည်တို့တော်တစုံတဦးကဝီကြီးရရှိရေးအတွက်တသက်အသက်ရှင်နေလေဝီကူရာဖျားလို့ကိုးကွယ်နေလေရင်းချိန်တွင်စိတ်မချမ်းဒါစပွဲ ဘဝကြုံရတတ်ပါအမှန်ပဲမကြာခင်အခါကတကြွကြီးတယောက်သည်
ตุ๊กเนี่ยบัวกะปัญญาบ่ซีผู้แค่จีกูตุกูทะปัญญาจูปั้นหมู่ไม่ส่องแยกได้แค่นี้ด้วยน้องตายาดีหุนี้ทวาแค่ดีเตเนนอปัญญายาชีแห่ด้วยตุซีเส้นตะวะกูไปไล่มีหุสู่แค่ดีตูดีงวยเนี่ยเวอยู่ไหนเนี่ยป้ายไซทาแค่ดอแลงวยเนี่ยไม่เวอยู่ไหนเนาะปัญญาปิวะดออติไม่ใช่แค่จีตูดีนั้นเนาะตะเนี่ยคันธาจี้เจ๋ล่ะดอ ตุ้ยมาบัจจีก้าเฉจีเมียอนุปัญญาเล่ยาเมียโหปยาตาเกดีตู่รอเย็นโนตะไมยออไถเปรุโกตะโซตะซีเมียไม่ตีแค่จีตู่ถันတွင်ชาป้าสาอุเมียตะโมชีรอสาปูเมียชีนี่แค่ดีตู่รอตู่สาหมูเมียโกตู่ตะบ้อมะป่องน้ำมะเล่โดจ่องตู่ละแท้တွင်ตะโมแม่นี่แค่ดีตู่ถันတွင်ยั่วหลีเมียมอตอเยเมียชีแค่ดี ซีเจียซีไดแกดีตู่รอตูดีคีตวาละมวยอึดเจ๋งบ่อด้วยอสิ่บเม็ดเม็ดคันซาตะมุอสวนเก้แม่นี่ดัดดีวีฟันดีเอโกยีเหยฉะทาบีบวะตาถั่วลาดูเมียเนบ้าวาดีตู่รอมะจาคิงกาละบาบีโทงวยชาณีมุสีซีจองเนรื่อยอะเชิงหงเปียนๆเพ็ดเน็บบาสีตวาดอจองตะชามีดีอะยาโกเมียอะเยมะสะอะลีมะท้าไหนดอเก้งหูไซตวาดี အစင်းမြင့်ပညာလေ့လာပြီးဘဝကြီးမှချက်ကြီးမှခဲ့တော့တက္ကရူပွဲရများသည့်ပင်ထုံးဝင်းရှာမှုလိုင်းနေပါရှိသွားပါလေယဉ်ကျေးမှုပြူထောင်ရေးကိုအာရုံမပြူနိုင်တော့ဘီဆက်လက်ပညာစီးပူးမှုကင်းမဲ့သွားသည့်အပြင်ကျင်းမြောင်းသည့်လုပ်ငန်းတွေတွင်ပြုတ်ရည်နေတော့ကြောင့်ရင်းတို့ပညာတက်ခဲ့သည့်ကိုပင်မိတ်မျောသွားတတ်သည်လူတော်များများသည့်ရင်းတို့လုပ်ငန်းခွင်တွင်ဤတူဝါဆက်ရုပ်ကဲတို့လှုပ်ရှားနေပြီး အသည့်ပညာအသက်ပညာကင်းသောကော်ရုပ်များကဲ့သို့ပင်ဖြစ်လာတတ်သည်ရင်းတို့လုပ်ငန်းထဲဝင်လာစားကရင်းတို့အတွက်ကျေပြန့်လာသောမူးကုတ်ဆက်ဝိုင်းသည်ဝီရှာရေးခွင်တစ်ခုတည်းသို့ရောက်တော့အခါကြီးမြောင်းသွားတတ်သည်ကြီးလီယာငွေဂူရာမြင်နေတတ်သည်ရင်းတို့အုံနောက်စိတ်ကထိုအတဲတွင်သာနက်နက်ရက်နေပါတော့ကြောင့်တခြားပါများမတိမမြင်ခြင်းပင်ဖြစ်သည် ရင်းတို့၏အကောင်းဆုံးသောအုံနောက်ဆဲများသည့်အတုံးချုပ်တက်မှုကြောင့်ကြုံလီလာပြီးအလုံးမလုံတော့ချေအလားအပါကိုမခံစားတတ်တော့ချေအချက်ကိုပေါ်ပေါ်ရဆောင်ရွက်ချက်ဟုရင်ကျင်နာမှုကိုအချိန်ဖြုန်းခြင်းတက်တတ်တာဟုမြင်သည်ခင်မင်းရင်းနှီးမှုကိုညီဝိစ်အဝယ်ကိစ္စဟုသုံးတတ်သည်အိမ်တွင်ပင်တာယာမှုမတွေ့တတ်ချေမိသားစုအတိုက်အမြုံတွင်ကြည်နူးမနေတတ်တော့ချေ ဝိနောက်တာအတဲတန်လိုက်နေ၍မိသားစုတန်ရုံးစဉ်ကျူးများကင်းရှင်းကုန်သည်ဒေကန္တာယာတစ်ခုတွင်လာပါမှုစိမ့်စုစိမ့်လက်စုပြည်မှုပန်းမှန်တစ်ပင်များကင်းမဲ့နေတကယ်လို့ပင်ရင်းသူတို့၏ဘဝတွင်စစ်မှန်သောပျော်ရွှင်မှုအကျဉ်းစာရိတ်ကောင်းသောပျောက်ွယ်နေပေသည်သူတို့၏ဝိရှာခြင်းလုပ်ငန်းတွင်အောင်မြင်တော်လဲအကြအရေးအတွင်ဆုံးရှုံးမှုများသာကြုံသည် ရုပ်ဝတ္ထုပစ္စည်းတို့တွင်ကျွဲဝတော်လဲစိတ်ပိုင်းဆိုင်ရာတွင်ဝိဒရာပြင့်တည်သည်များပင်ဖြစ်သည်သူတို့၏အကောင်းဆုံးသောရည်တွင်းများပေါ်တွင်လုံခဲသောနှစ်ပေါင်းများစွာကလေးကပင်လုပ်ငန်းရပ်ဆိုင်သွားချိန်ပြီးဟူသောစာတန်းကြီးချိန်ဆွဲထားရန်လိုသည်သူတို့သည်လောင်းရိပ်တင့်ရာကျော်လီနေသောတစ်ပင်များကဲ့သို့ပင်ဝေလောင်းရိပ်မိပြီးအခြားရည်တွင်းများပါကျုံလီခေါင်းပါနေသည် တို့တွင်ငွေအဖုံဖုံထက်ထက်ရှိနေပြန်သည်ရှိနေပေသည်သို့တော်ထူးမင်းစကားများသည်ဟွန်အောရှိနေသူများဖြစ်သည်တို့တော်ပျော်ရွှင်မှုရောက်ရဲမှုစစ်မှန်သောပျော်ရွှင်မှုတို့ကိုမတိချာချေတို့တိုင်အောင်ကပရရဲ့နိုင်ငံအသီးသီးတွင်လွှမ်းမိုးနေတော်အချက်တစ်ချက်ရှိသည်ငင်းကဝိသာရှိလျှင်ကြံသည့်အရာမှန်သည်များကိုရရှိပိုင်ဆိုင်နိုင်သည်ဟုတို့တော်တဘောထားပင်ဖြစ်သည် ဘဝအောင်မြင်ရေးဆိုရာမှာဝီကျိုးကောင်းကောင်းဆူဆူရတဲ့မြတ်ဒီလန်းတို့ဖြင့်စူးစီးရရှိအောင်ကြိုးပမ်းရတာဖြစ်သည်ဟုလူအတော်များများကယုံကြည်ကြသည်သူတို့သည်ဝီကျေးပိုင်ဆိုင်မှုနှင့်ဝီဖြင့်ဝယ်ယူနိုင်သောစွမ်းအားအတုတို့ကိုအရေးအတွေးပြည့်တော်အရာများဟုမှတ်ထင်နေပေသည်သူတို့မယောင်ရာစီလူတလွဲစပင်ကောင်းပေါက်နေမှုကြောင့် ဘဝတလျှောက်လုံးစိတ်မချမ်းသာမှုစိတ်ထကြမှုအနေမချမှုတို့ဖြစ်စီခြင်းခံရသည့်သည်လူတို့သည်အိုးအိမ်ကြီးရာကားအဝတ်အစားနှင့်ပပလောလောနေထိုင်မှုဈေးခံ
ဥစားပေးအလီထားလွန်ကြသည်မြင်းချက်များပြည့်စုံပါလျှင်ပျော်ရွှင်ချမ်းမြေ့မိဟုယူဆကြသည်တို့တော်တကယ်တမ်းတွင်စိတ်ဓာတ်ကျဆင်းရယုံလာရှိသည်လူတို့ကခန္ဓာကိုယ်အဖြစ်စိတ်ဝိညာဉ်လည်းရှိသည်ထမင်းဟင်းနှင့်အစားအသောက်စားရယုံဖြင့်အသက်ရှင်ရမြတ်ချေစိတ်ပိုင်းဝိညာဉ်ပိုင်းဆိုင်ရာအာဟာရလည်းလိုအပ်ပေသည်လောကကိုခံစားတတ်ရန်လည်းလိုသည် တင်ဘဝအလုံးဤမတ်ကြောက်တင်ချက်ကသူအလုံးဤစည်းစနစ်ကြမှုနှင့်ကြီးမားမှုဖြစ်သည်ကျွန်တော်တို့ဒီကျွန်တော်တို့ဘဝဤကောင်းကွက်စိုးကွက်မှန်သည်များအောင်မြင်မှုဆုံးရှုံးမှုမှန်သည်များဖြင့်ကျွန်တော်တို့ဘဝဤလက်ရမြောက်ပကြီးကောင်းကိုရေးချယ်သင့်သည်ထိုလက်ရမြောက်ဖွယ်ပေါ်ကျူးချက်ကသာလျှင်လူထုကိုအထောက်ပံ့ပြုအကျိုးပြုသောဆွမ်းရည်ဖြစ်ပေမည်သို့တော်ဝိသာလင်ပေါ်အောင်ရှားနိုင်ကြွမ်းခဲ့လျ
ပညာရတခုကိုတစ်ဖက်ကန်ခန့်ကျွမ်းကျင်အောင်အာယုံစူးဆိုင်မှုပြုရသည်သို့တိုင်အောင်ဘဝ၏အခြေအနေရရနှင့်မပြတ်ထိတွေ့နေအောင်လူကြတက်ကြွနေရပြီအာယုံစူးဆိုင်ခြင်းလူသည်ပညာရတခုကိုတစ်ဖက်ကန်ခန့်ကျွမ်းကျင်အာယုံစူးဆိုင်မှုပြုရသည်သို့တိုင်အောင်ဘဝ၏အခြေအနေရရနှင့်မပြတ်ထိတွေ့နေအောင်လူကြတက်ကြွနေရပြီ အာယုစုဆိုင်မှုကြီးအောင်မြင်မှုအတွက်ပေးဆက်ရတော့အခကြီးဝင်ဖြစ်သည်စိတ်နှင့်ကိုယ်ကျင့်တရားပြပြမှုသည်လက်လူရှုဦးကြောင့်ခံရတော့တဲ့ဖြစ်သည်အမြဲတစေကျွန်ုပ်၏အကောင်းဆုံးဆွမ်းရည်ထက်တောင်ဆောင်ရွက်ရန်ကြိုးစားနေရာအထူးသဖြင့်စေတိုင်းနှင့်သုံးတိုင်းကြားတွင်ဟူသောစောင့်ဖို့သည်ပြပြလုပ်ငန်းတို့မနက်စေတိုင်းတွင်ရောက်ရှိပြီးသုံးတိုင်း၏အချိန်တွင်ပြန်သည့်စီးပွားသမားတို့ဦး၏စောင့်
ชีวิตได้ยินเสียงกูจิ้มชูบีดูอีตอนนี้ทั้งกูสูญญ์พูบีมาลูกสาวเดลี่ชีดีดูเดียวอีเสียงดีตอนนี้ถ้าดูท่าชีดอ่ะทั้งหมดทั้งหมดเลยมุดดีดีหูสวยไปบีเย็นเสียงนั้นเนี่ยตอนนี้จ้าอาณาอีกาล่าด้วยเนี่ยเชิงกูดำมุดฮาร์ดดูดูดีบอกว่ากูมีเนี่ยจูชิชิเอเตชันนี่กูเส้นใจบ้า อีกบางจีก็ที่สุดอ่ะเอออาจจะเนี่ยพี่ที่วิจารณ์ได้แบบนั้นมาบ้างดีเย็นนู้นเราเงินได้รู้แต่ใจมันไม่เสียมีอยู่ทั้งหมดเลยเทียชาดีเย็นนู้นที่เปลี่ยนไปเป็นโอกาสเรียนยากเสียลีเสียดาวเสียเพื่อเชิงพิวนี่แค่บ้านเดียวอีหลอกกันจีดีที่มีอาตัวเด็กชมอยู่หลังมีมาหัวอเมริกันได้เงินมาอาจจะมาโซ่สิว่าอีหลงเงินจีจะคุยอาจจะเกะอ่ะเชิงตัวเรื่องอารมณ์ยามยา เราสองพี่นี่ดอตัวอีเลวัชกูเบียตอนสุดอ่ะขาดเลยตัวดูก็เอาบาดายพิสูจน์กันดีเลวัชไม่ใช่ว่าอูบยาเจ้าหนีหลังอ่ะติดเชื้อมาเลยเจ้าก็เอาเลือดเด็กขามาน้องเชื่อมาแข็งพี่เมียท่านอ่ะอายุสิบสามสามยันเด็กเจ้าไม่ได้เอาเลือดจะไว้หัวตัวเด็กขามาพี่พี่ว่าตัวเลยเอาเลือดก็ไกลด้วยเด็กขามาเล่นน้ำพันธุ์พี่พี่ว่าไกลไปเลย แล้วพี่อาลีเนี่ยที่เดือดรู้ตัวเดือดรู้เล่าไม่ได้ยูจงใส่กับพี่เลยไม่ได้ยูอยากให้น้องพี่เล่าเถอะจะเว้นนี่ได้เลยไอ้นี่ตัวจีเจ้าเก่งสาวสาวยามเมื่อสุดสัปดาห์เนี่ยอายุสุดสัปดาห์เว้ยรู้ไม่ได้เลยเล่าเล่าพูดจะเว้นไทยเนี่ยรู้สุดยามาบ่ไม่มีดาวไม่มีลูเซ่ไม่มีเลยเล่าเล่าพูดไทยนามาหูพูดไปพี่ไม่ไทยนามเว้ยน้องพี่นานาอีโตนายเนี่ยพี่แม่เล่ากูเช่นนายเส้นนายสวยเล่าไม่ได้ยู ทูดูดีตอนนี้เลยตัวนายอยู่ในนายยุ่งแต่ดีตัวเราทุกการละดูนายเป็นตามมาลุยเดียวกันยัดเดินว่าเนี่ยเล่าสาวดีเล่าประมาณนั้นหูเล่าเปล่าดีดูดีดูด้าด้าอาเซจีพอดีตัวอีเล่าเงี้ยจีเล็บเป็นสีรอสเซียเนียจีหูเอาเงี้ยดีตัวอีก็จะสีสีเซนพันดีมูโกพิวบีเล่าเงี้ยเฉยเนี่ยดูหาดูเล็บไปเหรอเล่าไปไรดีทูดูอีเอาเงี้ยมูสีเงี้ยเด็กเชิดกา ตัวเล่าเล่าในที่กาลาด้วยมีดูผมอยากนั่งเชื่อคุยมาพิวดีแต่ไม่ได้ซีเมียนเบ็ดพอดีตัวดูเนี่ยเอ็มนายยินดีนี่รอเมริกันเรียนสาสีอาตูดีตัวดูอีเล่าเล่าไก่มงคลฟอร์จูดอ่ะเจ็บยันตะคุโกเอาบาดได้เบียวจากเกดีเอ็งเลยต่อเยอะเพื่อการเอ็มยันสูรุ่งเลยตัวนี้เนี่ยตัวเยอะเอ็มมาเลยยิ่งชกขันเลย
ကျောင်းကအစိုးရအိယာထားတဲ့အချင်းရှိတယ်။အဲ့ဒီမှာတဲကိုနေတဲ့အချင်းကာလမှာကျောင်းလူအများအိယာနိုးတဲ့အချင်းတော့အောင်ဆိုပြီးမနဲ့ငါးနာရီခွဲဒါမှမဟုတ်၆နာရီလောက်ထားပြီးကိုစေးရေးလေးရှိတယ်။ဒါပေမဲ့ကျောင်းဘယ်လောက်စောစောထားတယ်ပဲပြောပြောသူရဲ့အခန်းကားပြည့်နေပြီးသူကမနဲ့တည်င်းစာတွေဖတ်ရှုပြီးသူ့အတွင်းရေးမှုတရားဒါမှမဟုတ် ၂ရက်တုန်းကစာချပေးနေတာကိုတွေ့ရတဲ့တယ်ထိုလူတွေထိုတို့အချင်းကိုတန်မိုးထားပြီးပြင်းပြထန်ထန်အာရုံစူးစိုက်လောက်ကင်မှုကြောင့်တည်င်းစာလောကတွင်အော်ချလောက်အောင်လုပ်ငန်းပမာဏကိုပြီးစီးအောင်ဆောင်ရွက်နိုင်ခဲ့သည်ဝေကျေးအရင်းဤတရားတစ်ချက်မှမရှိဘဲအာရုံစူးစိုက်မှုအားနှင့်အောင်မြင်ရမည်ဟုသောတဏိဌံစွမ်းအားနှစ်ခုတည်းတွင်သူရွေးချယ်လိုက်သောလုပ်ငန်းခွင်တွင်ပြည်ရင်ဖြစ်လာခဲ့သည် မွေးတရီဗီဇာအရခေါင်းဆောင်အရေးသူရှိသူတားလျင်ထိုတို့ပြုစွမ်းတက်ကြသည်လူအများစုကမူထွေးလီကာလီကိစ္ဆာရက်တောင်းချောက်ထောင်နှင့်အလုပ်များအာရုံပြတ်နေတတ်ကြသည်ခေါင်းဆောင်ဖြစ်လို့သည်လုပ်ငန်းကြီးများကိုပိုင်ပိုင်နိုင်နိုင်ဆောင်ရွက်လိုသူသည်အစီအစဉ်ရှိရပြီးထိုအစီအစဉ်အတိုင်းဒီဇိုင်းမမတ်ဆောင်ရွက်ရသည်အလုပ်လုပ်ချိန်အတိအကျရှိရပြီးထိုအလုပ်လုပ်ချိန်တွင်ထိုအလုပ်ကိုပြည်ပြည်ဝဝအာရု
အလုံးသမားဖြစ်ပါစေထို့သောအလုံးလောက်ကံမှုမျိုးကိုနေရာတကာတွင်အလိုရှိတဲ့ကြသည်ထို့သူတူဒီလုံငန်းပြီးများအောင်ဆောင်ရွက်မီတေချာသောလူတန်းစားဖြစ်သောကြောင့်လူတိုင်းအလိုရှိကြခြင်းဖြစ်သည်လူအများစုသည်ရင်းတို့၏ပုံမှန်အလုံးလောက်ချိန်ဖြစ်သောကူးနိုင်ဤမှာငါးနိုင်ကြာကာလတစ်လျှောက်တွင်ထပ်ထပ်မြင်းမြတ်အလုံးလောက်ရန်တန်တိတ်ထံဖြင့်နေတွေ့ကိုကြိုတတ်ကြသည်တို့တိုင်အောင် တို့ထပ်ထပ်မြင်းမြတ်လောက်ကံရန်ပိုင်းဖြတ်ထားသူတို့သည်ပြင်ပပျောကများကိုစိတ်ညစ်ခံစိတ်လီခံခြင်းကြောင့်တဏှာဤမှတုံးနိုင်ကာလများအထီကိုအမတ်တမဲ့ကျုံတီးမိတတ်သည်ပြပြဝဝအလုံးလောက်ရန်ဆန္ဒရှိသူသည်မိတို့လွတ်ထားခြင်းမထားခြင်းသည်လက်စစ်ယထာဒုမဟုတ်ထော်လီကားပေါ်တည်ရောက်မှုဝဲပြားလာသည်လက်စစ်တအာမပြေဝတော့အခါ ရင်းဤလူသွားလုံးလောက်ပင်မပြေးဆွမ်းနိုင်ချေမပြေးဆွမ်းချေလက်စစ်အားပြေးဝတော့အခါပန်းနိုင်လို့တဟုန်တို့ပြီးသက်သည်မိမိဤအုံနောက်စီချောင်းကိုမကြခနာအနောက်အရှက်ခံသူသည်လက်စစ်ပြတ်တောက်ခံတော့ရင်းနှင့်တူနေပေသည်လူရာတို့အတော်နှင့်မရောက်နိုင်မပေါက်နိုင်ချေမိမိအုံနောက်စီချောင်းကိုဘေးအနောက်ရှက်ကင်းအောင်ကာကွယ်သူသာလျှင်အချိန်တိုတိုနှင့်မိမိလူလာသည့်အချိန်ဤသို့ ပေါ်ပေါ်ရရောက်သွားနိုင်ပေသည်ထို့ကြောင့်မိမိတို့လောက်ကန်ဆောင်ရွက်လျက်ရှိသောလောက်ကန်များပေါ်တွင်အာယုံစူးဆိုင်လောက်ကန်ဆောင်ရွက်နေနိုင်စီရန်ဆုံးဖြတ်ချက်ကိုပြပြဝဝချထားတင်ပါသည်အခွင့်အရေးကိုမွတ်မှတ်နိုင်ခြင်းနှင့်ကျွန်ုပ်တို့လက်တကမ်းတွင်ရှိသောကောင်းကျိုးရလက်ကိုလမ်းဆွတ်ယူနိုင်ခြင်းသည်ဘဝ၏အရေးကြီးဆုံးပညာပင်ဖြစ်သည် ကိုကိုကိုပြန်တာအချို့သောကိစ္စရဲ့ကြီးများတွင်ဆောင်ရွက်ပေါ်သည်ကျွန်တော်တို့၏ပင်ကိုအရေးချွေးကိုပြသည်ဤအတွေးကိုပြသည်ကျွန်တော်တို့၏ပင်ကိုအရေးအတွေးသည်လည်းမိမိကိုယ်ကိုမိမိစီချက်ထားသောစီးပင်းစီးကမ်းပေါ်တွင်တည်လည်သည်အခွင့်အရေးကိုမိုးမတ်နိုင်ခြင်းနှင့်ကျွန်တော်တို့လက်တကမ်းတွင်ရှိသောကောင်းကျိုးရလက်ကိုလမ်းဆွတ်ယူနိုင်ခြင်းသည်ဘဝ၏အကြီးဆုံးပညာပင်ဖြစ်၏ လူသားဤမျှော်လင့်ခြင်းသည်ယင်းဤပြေဝတိုင်စွမ်းနှင့်မိုးမှန်စွမ်းတို့တွင်တည်ရှိသည်ဟုတစုံတူအပြောကြားခဲ့မူသည်လူငယ်တို့၏အနာဂတ်သည်ယင်းတို့ကိုမိုးမှန်ပြင်ဆင်မှုပေါ်တွင်အဓိကတည်၍ယင်းတို့စီးပူးလေ့လာရန်ထက်တန်လျှင်အသိပညာကိုငန်းငန်းတက်လိုလာလျှင်ယင်းတို့သည်တာပန်လူထက်ကောင်းတလုံးပခုံးတစ်ပြေပိုမြင့်ပြီးယင်းတို့ရွေးချယ်ထားသောလုပ်ငန်းခွင်တွင်အောင်မြင်ပေလိမ့်မည် တို့တော်မိမိကိုယ်တော်မွတ်မှန်လို့တော့ဆန္ဒမရှိသူတို့သည်စွမ်းမကားကုန်ခံပြီးမောင်တုံညမေတုံညအစင်တို့ဖြင့်လောကလူသာတာမန်ဘဝတွင်ပြုတ်နေလိမ့်မည်ပညာရှိသောအလုံးရှင်သည်အလုတ္တမရွေးချယ်ရာတွင်မွတ်မှန်နိုင်မှုကိုထောက်ရှုကြည့်တတ်သည်အချို့လူများသည်တခုတော့အတိုင်းအတာထိထက်မြက်ကျွမ်းကျင်အောင်စီးပူးနိုင်ပြီးနောင်ဖြုတ်ဖြိုးမှုရပ်တန့်သွားသည်ယင်းတို့ကိုမွတ်မှန်တင်ကြားမှုမပြုနိုင်တော့ချေ
पुमंडली इतागाम्या पिद्वादा जारी खाईनी अटाई पीपी वावा लोग भी रोले ठट्टा मु तेजुआ मु अमिंजे मु मिशी रोचे अचूरा लुम्या का मु जेनो लोग अंकुए वंया भी अच्छे इंदो डर जजा अति ठोंठों ठाई ठाई माय माय ओझा सिनी जाती नो योनी यारो नार कांगे डू लोग अंगु मने चूजा साउया निया बु पाउजा दूरो अतेजा မတိမတာနေကွေးစွာတိုးတက်လာပေါ်ဝမ်မန်လာပေါ်ရှိတတ်သည်ဤရှိတွင်ဤသို့ရောအလုတ်တမာပြကအောင်ပွဲခံသည်မွတ်မှန်ဖြွံ့ဖြိုးရန်အလားလာများရှိနေသောကြောင့်အောင်မြင်ခြင်းဖြစ်သည်အောင်မြင်နေသောလုပ်ငန်းရှင်များသည်ရင်းတို့လုပ်ငန်းနှင့်အလိုက်အထက်ရင်းတို့ဘာကြီးပွားမှုအရေးကိုတုံ့တက်ရန်လက်ဟာတတ်ကြသည်လုပ်ငန်းအရှင်ဟောကြီးမားနေချိန်တွင်ခေါင်းဆောင်ဖြစ်လာသောလုပ်ငန်းရှင်သည် မုံမှန်မှုဆံမကရက်တက်တော်တော်ကြောင့်လုပ်ငန်းဤတဖြည်းဖြည်းကြာဆင်းလာစားပြုနေနိုင်သည်လုပ်ငန်းရှင်ကလုံခဲသောငါးနှစ်ကာလကာလောက်ပင်မကြီးထွားပဲလုပ်ငန်းကထိုကာလအထက်များစွာကြီးထွားနေနိုင်သည်ယင်းလုပ်ငန်းရှင်သည်လူမှုရေးဘဝအိမ်ထောင်ရေးဘဝတွင်ကြုံတီးတီးကွေးနေနိုင်သည်တချိန်ကားလောက်မိတ်ဆွေကောင်းဖခင်ကောင်းလင်ကောင်းအိမ်ထောင်ဦးစီးကောင်းဟုတ်ချင်မှဟုတ်ပြီပြီပိုရေးအတန်းဆန်တကူကောင်းဆန
ဒီဟုတ်ထင်တတ်ကြသည်တကယ်တမ်းတွင်မူရင်းတို့ချပွေဆူဆောင်းထားသောဝေပုံနှင့်နိုင်လျင်ရင်းတို့တင်းငယ်ကျုံလီနေနိုင်သည်ထို့လိုဝင်ဝင်ပမာဏကလူကိုလွန်ကျူးပြီးလူကသိနှုတ်ကြံခဲ့လျင်ထိုလူတွင်ချွင်းချက်ရှိသည်ဟုမူချဆိုနိုင်သည်ဒီမှာတော့လုပ်ငန်းကြီးစီးဆိုင်ကြီးကိုရှာဖွေတုံ့မီရခြင်းထက်မိမိကိုယ်တိုင်ဆွမ်းအားကိုဖြစ်ပြောအောင်ဆောင်ရွက်ခြင်းမိမိအသိဉာဏ်ကို ပိုး၍ကျွဲဝအောင်ပြုခြင်းနေတတဝအကျွေးအကျွေးကြောင့်ပေါ်တွင်အသိပညာပိုး၍ရယူခြင်းတို့ကပိုး၍ကျင့်တဲ့အားရစွယ်ကောင်းသောတူးတက်မှုဖြစ်သည်လူတယောက်၏မောမှန်ဆွမ်းပကားသည်ထိုသူ၏အကြီးမားဆုံးပိုင်ဆိုင်မှုဖြစ်သည်ယင်းမောမှန်မှုဆွမ်းရည်တူးပွားလာနိုင်သည်ဆုံးရှုံးနိုင်သည်ယင်းဆုံးဖြတ်ချက်ကသူ့အပေါ်တွင်သာတည်၍မျက်မှောက်ကာလအရှုံးတက်ဖွဲ့ဝင်လူသားများစွာတို့သည် ရင်းတို့၏မောမှန်မှုဆွမ်းပကားဆုံးရှုံးမှုတို့မဟုတ်ကိမဲ့တော်ကြောင့်အရှုံးသမားများဖြစ်နေပေသည်အချို့သောသူများသည်တက်လက်ပိုင်းအရွယ်တို့မရောက်ခင်ပါပဲထိုမောမှန်တိုးတက်ရေးဆွဲခန်းချောက်သွားသည်ရင်းတို့ဖြစ်ပွားသောသူအများစုသည်လူမှုရေးရက်ရွယ်ရက်ရင်းရွာရေးကိစ္စတို့တွင်စိတ်မဝင်စားသူများဖြစ်သည်ရင်းတို့တင်းစားဖက်ခဲကြသည်မဂ္ဂဇင်းဖက်ခဲကြသည် မြတ်မောက်ကိစ္စရမြာတိုင်းပြည်တို့ကိုဆွေးနွေးတုံ့တက်မှုတို့ကိုစိတ်ဝင်စားမှုရှိပုံများတော့ချေကျုံလီသွားသည်မိမိဤဆွမ်းပကားတို့ကိုအစင်းမြင့်ဆုံးဖြုံဖြူအောင်ဆောင်ရွက်ထားသူတို့ပဲလျင်50ရာခိုင်နှုန်းများသာအသက်ရှင်နေပြီးပုံမှန်လူတယောက်သည်35ရာခိုင်နှုန်းများသာရှင်သန်နေသည်ဟုစိတ်ပညာရှင်တို့ကတုံ့တက်သည်ဆိုလိုရင်းမှာလူဤတပါဝဆွမ်းပကားအများစုသည်မြုံငုံနေပြီး တချင်းတခါမြလှူရှာကျွားလာခြင်းမရှိသည်ဟုတော့အချက်ပဲတင်းငယ်လာတော်ညောင်စီလေးတစ်စီးတွင်ကြီးမားလာတော်ညောင်မင်းကြီးဖြစ်သွားရယ်ဆွမ်းမကားများရှိသည်ပဲကာလဒေသကောင်းပါလေမိခင်ညောင်မင်းကြီးကဲ့သို့ပဲကြီးထွားကဖွှွှွေစာနိုင်ပေသည်ရင်းညောင်စီများကိုကွဲပြားတော်မိသားများမတူညီတော်ချီနေများတွင်ဆက်ပြောပါသည်ခြားနာတော်ညောင်မင်းများကိုရရှိနိုင်ပေသည် ဤသားနှင့်ပတ်ဝန်းကျင်ရည်မြီတောတော်လီထားပါမူသည်၍ကြီးထွားတို့မဟုတ်ကျုံလီသွားမည်မဟုတ်ပုံမှန်ညောင်ပင်ကိုရရှိနိုင်သည်ဆိုလိုရင်းမှာတင်းငယ်ကျုံလီတော်ညောင်ပင်သာဖြစ်စွန်းစီတော်ညောင်စီတွင်ကြီးထွားဖြစ်မျိုးလာတော့ညောင်ပင်ကြီးဖြစ်စီတော်ညောင်စီနှင့်တူတော်ဆွမ်းပကားဤအတွေးရှိတော်လဲဖြံပြိုးခွင့်မကြုံ၍ညုံနေရသည်ဟုတော့အချက်ပဲလူသားတိုင်းလူသားတိုင်းတွင်လင်ကွန်း ဂလတ်စတုန်းကနေဒီချစ်စီရအရေးအတွေးဆွမ်းပကားများပါရှိတော်လဲထိုဆွမ်းပကားတို့မပေါ်ထွက်ခြင်းမှာလူအပြစ်သာလျှင်ဖြစ်သည်ထိုလူတို့သည်ကြီးထွားဖြွံ့ဖြိုးရန်အတွက်တင့်တော်တော်အချိန်မျိုးကိုမချာဖွေဖြစ်သူများပင်ဖြစ်သည်လူအများစုသည်စာမဖတ်ရှုမလေ့လာမစီးဘူးဖြွံ့ဖြိုးတိုးတက်စီမိအကြောင်းတရားများကိုမပြုတော်ကြောင့်ဖြွံ့ဖြိုးတိုးတက်မှုကြီးထွားမှုရက်တက်လွှာခြင်းပင်ဖြစ်သည် ထို့သို့မိမိကိုယ်တိုင်၏ချွေးရင်ချက်ဖြင့်မဖြံ့ဖြိုးမကြီးထွားဖြစ်နေခြင်းမှာဤသည့်အတွက်ကြောင့်
दलोगा लोगा मिमी छह डाली डनी हो मुझे मेरे पिता दी मिमी ये मंचा को शिशु भी मिमी को भी मिमी ये तो सीधो आप यूँ नीचे में पियूं दी नीने अम्मा जी तो आपने जो मुझे तो चोरी लाडी जो डाट कूला दछा उन्हों दसे दवाई वो तो मुझे वह थाली तब से भी लोंबा बाजा भी ना सो स्वास्थ्य के में डाली भी जी मंचा ने पता ला लिया ले थोड़ो भी पिती ဒီမန်ချာပြဝရေးကိုအမြဲတစီအပိစ်တိုက်တော့ကတက်တနဆောင်ရွက်မှုမပြုပါဘူးရင်းတို့ပြဝနိုင်စေမိဆွမ်းပကားတွေပြတ်သွားပြီလောကကြီးတွေမဖြစ်ထွန်းနေအများစုဒီမန်ချာနေပါမှုကြောင့်မဖြစ်ထွန်းခဲ့ကြခြင်းဖြစ်သည်ကနဦးတွေမန်ချာရှိကောင်းရှိခဲ့ပြီဒီတို့တော့လမ်းတဝက်တွင်ကျိုးပြတ်တည်ဆုံးသွားကောင်းသွားခဲ့ခြင်းဖြစ်လိုက်သည် မိမိအောင်မြင်မှုဒီမိမိဤမှန်ချက်တတ်ပေါ်၏မကြီးထွားနိုင်ခြင်းအဆောင်အဦးဒီပုံစံပြတ်ထပ်ပေါ်၏ကောင်းယူးမရှိခြင်းစိတ်ကူးစိတ်တတ်အမြင်ကရှိပြီးသည်အထက်တို့မမျှော်သူဒီအောက်တို့ငုံချရမည်အထက်တို့မတက်သောစိတ်တတ်ဒီအောက်တို့ငုံရှူသွားမည်စိတ်ကူးစိတ်တတ်ဆွမ်းမကားတည်ဆုံးလျှင်မိမိကိုယ်ကိုမိမိမွမ်းမံမှုရပ်တန့်သွားသည်ကြီးထွားမှုနှိယုံချုပ်သွား၏ကြီးထွားမှုကင်းသွားသောသူကို တဘာဝကတစားစီဖက်ပြလိုက်တတ်သည်ဒူဒီလူအတိုက်မျိုးအကျိုးမပြုတော့ချေလောကတွင်အသုံးမဝင်တော့ချေဆက်လက်ကြီးထွားနေရမှာလူဤအကြီးမားဆုံးပြဿနာပဲဖြစ်သည်မိမိဤမွမ်းမံဖြစ်မျိုးမှုဆွမ်းပကားသည်အနာကအလားအလာကိုထောက်ရှုဤလူတော်များသည်အသက်30ရောက်ပြီကာလတွင်ဝမ်းမံနိုင်မှု၆နှစ်သွားကြသည်အချို့သည်ထိုးရဲမတိုင်မိမှာပဲရက်တက်သွားတတ်သည် တို့တိုင်အောင်ဂျူဒီရှယ်ဝန်ကြီးချုပ်ဂလတ်စတုန်းကဲ့သို့အသက်80ရှစ်ဆယ်အရွယ်တွင်မှာကိုကိုကိုမွမ်းမံနေခဲ့သူများလည်းရှိသည်ဂလတ်စတုန်းသည်အသက်80လေး83ရှစ်ဆယ်လေးအရွယ်တွင်သူ့အိတ်ထဲတွင်စာအုပ်တအုပ်ဒုမဟုတ်စာဆောင်တစ်ခုမပြတ်ဆောင်ထားလေးရှိသည်အကြောင်းကြောင့်အချိန်လစ်ဟာအားလက်နေသည့်ကာလ၌ကားဆောက်ရထားဆောက်နေသောအချိန်တွင်ထိုစာကိုဖတ်ရှုသည်သူ့အသိဉာဏ်ကိုမွမ်းမံသည် ခန်းစားချက်တိုင်းထုတ်ပြနေခုအားနဲ့ချက်လူသိတာပဲအဖက်တယ်သူတို့ကပြည်လျော်လုတ်ပေးနိုင်တာမှမဟုတ်တာရင်းချက်ချင်းအလုပ်ပညာဒေါ်ရမရှိဘူးလို့တော့ဘယ်ဟုတ်မလဲရှိတာပေါ့ရှိပေမဲ့လည်းဒီဒေါ်ရကိုထုတ်မပြနိုင်တာကပညာပဲမခန်းစားရဘူးတော့ဘယ်ဟုတ်မလဲခန်းစားရတာပေါ့ခန်းစားရပေမဲ့မျက်နှာမှာမပေါ်လွင်အောင်ထိန်းချုပ်နိုင်တာကလည်းပညာပဲ ဝမ်းမတဲ့တတ်တာတော့ဘယ်ဟုတ်မလဲဝမ်းနေတတ်တာပေါ့ဝမ်းနေပေမဲ့လည်းလူတကာကိုလက်ပြပြီကြောပြမနေတော့တာကပညာပဲလူရဲ့ခံစားချက်ကတော့အသက်ရှင်နေတည်းများရှိနေအောင်ပါပဲဘယ်လိုပညာသားပါပါပေါ်ထုတ်ပြမလဲဆိုတာပဲကွာတော့ကြတယ်ပြောပြလို့မထူးဘူးဆိုရင်ဒီလိုပဲအစဉ်ပြေအောင်ချိန်မိကြော်တော့ရမှာပဲဒေါ်ရရှိတိုင်းထုတ်ပြရင်ကိုပဲဒေါ်ရကြီးတယ်ဆိုတဲ့နာမည်ရသွားမယ် ဘာကြောင့်ဒေါ်ရတွေကြီးလဲဆိုတာကိုတော့သိကြပါမှာမဟုတ်ဘူးခံစားချက်တိုင်းထုတ်ပြနေရင်ကိုအားနဲ့ချက်လူသိတာပဲအဖက်တယ်လေသူတို့ကပြည်လဲအောင်လုပ်ပေးနိုင်တာမှမဟုတ်တာဝန်နေတိုင်းကိုပြနေရင်ကိုအားပြော့တာပဲလူသိမယ်ဖိမကူညီမာထက်ဝေဖန်တဲ့လူတွေခက်မြမ်းများဆိုတော့နေတတ်အောင်နေမှနေပြော်တဲ့ဘဝတူကိုရမှာလူဖြစ်လာပေမဲ့လေဒီလူတွေနဲ့နေဖို့ဆိုတာတော်တော်လေးအထာကြပြီ ရင်းချက်နိုင်မှတော်ခါကြတယ်ရင်းချက်နိုင်အောင်နေဖို့ဆိုတာကလည်းတော်တော်လေးကိုခက်တာအဲ့ဒါရင်းချက်ခြင်းအလုပ်ပညာပါပဲဒီမန်ချက်လေးတွေကိုတခုချင်းစီအောင်မြင်အောင်ပြုလုပ်ပြီးရင်ငကိုခမည်းမျော်မှန်းထားတဲ့ဒီမန်ချက်ကြီးကရောက်ဖို့မခင်းတော့ဘန်းနိုင်ထောင်းကိုရ59ခုနှစ်ကကယ်လီဖိုးနီးယားမှာဆယ်နှစ်အရွယ်ကောင်လေးတယောက်ဒီမန်ချက်ပန်းနိုင်တခုချတယ်
ဝရုံးဝဲကြည့်ရင်လက်မှတ်ပေးမှုဝင်နိုင်ခဲ့ထို့ကြောင့်ဂျင်ဘရောင်းကစားပြီးမှပြန်တက်လာတော့အခြေအနေတွေးဆုံရင်အဝတ်လဲခန်းနာကဆိတ်ရှိလက်ရှိစောင့်မျှော်နေခဲ့သည်ဂျင်ဘရောင်းနဲ့တွေ့တော့အော်တိုရေးပေးရန်ရင်းချင်းချင်းတောင်းခံသည်ဘရောင်းလက်မှတ်ထိုးနေသည့်အချိန်ကောင်းလေးကပြောပြသည်မစ္စတာဘရောင်းခင်ဗျားပုံကိုကျွန်တော်အခန်းနေရာမှာချိန်ထားရပြစံချိန်တွေအားလုံးခင်ဗျားချိုးတာကျွန်တော်သိ
ကျွန်တော်ကောင်းလေးကမပြီးသေးကျွန်တော်တနေ့ကျရင်မစ္စတာဘရောင်းတင်လာတဲ့စံချိန်တွေအားလုံးကိုချိုးပြမယ်ဗျာဟုတ်သူကရေရဲဝံဝံကျင်ကြလိုက်တယ်ဘရောင်းပြုံးသွားသည်တားနာမည်ဘလူခေါ်လဲကွာဟုသူမြည်လိုက်မိတယ်အိုရန်ဒဲဂျိမ်းစ်ပါငငယ်ချင်းတွေကတော့ဦးဂျီလို့အတူပေါက်ခေါ်ကြပါတယ်ကောင်းလေးကပြန်ဖြေပြီးနောက်ပိုင်းတွင်ဦးဂျီစစ်မစင်ဆိုတော့ သူအယူပြောတဲ့ကောင်းလေးဒီထူးချွန်ထင်ရှားတော့ဘလုံးနမတူတကယ်ဖြစ်လာခဲ့သည်ထိခိုက်ဒဏ်ရာကြောင့်ဘလုံးနမဘလုံးလောကမှာစောစောစီးစီးနှုတ်ထွက်ခဲ့ရသည့်အချိန်၌ဂျင်ဘရောင်းတင်ခဲ့သည့်စံချိန်များအနက်တုံးခုမှအပကျန်အားလုံးကိုသူချိုးနိုင်ခဲ့သည်ဒုတိယကိုစိတ်သက်သက်ကြွအောင်နှိုးဆော့ပေးသည့်နေရာ၌ဒီမန်းချက်ပန်းနိုင်ချမှတ်ခြင်းလောက်အင်အားပြင်းထန်သောအရာမရှိပါထို့ကြောင့် ပန်းနိုင်ခိုင်ခိုင်ချပါပြီးရင်အဲ့ဒီအတိုင်းတကယ်ဖြစ်အောင်စမ်းဆောင်ပါပုံပြလေးကတော့ဒါပါပဲကျွန်တော်ဆိုလိုချင်တာကလူတယောက်အတွက်ကြီးမားချက်ကြီးကြီးမားမားအရင်ထည့်ထားရင်ဘာမစို့ဖြစ်နိုင်လဲဆိုတာပါပဲခင်ဗျားစဉ်းစားကြည့်လေဒီပိုလီယိုဆွဲနေတဲ့ကောင်လေးကဘယ်လိုအားစားသမားကောင်တယောက်ဖြစ်လာနိုင်ပါလဲဒါပေမဲ့သူတကယ်ဖြစ်သွားခဲ့တယ်အဲ့ဒါသူ့ရဲ့ကြီးမားတဲ့ကြီးမားချက်မစု
ตัวนั้นเอ้าหลูเลยถ้ากูไม่รู้สิมันขั้นกวยมะเลยโดขะมียจนกูไม่ฉิมมีเลยแม้จนเอาเปล่าแม้ไอ้หีมันเฉ็ดอี้จี้กูหีมันเฉ็ดเตเตลีฤขวยไล่อสุอภ่อยไล่เนี่ยไล่กูจู้ซาอาทุบไปปုံซันไล่ตะเส้นจิไอ้ดิโลขวยทุบไล่ปี้เหยอี้จี้ดาเย็นลุแล้วดิโลหีมันเฉ็ดกูอี้อะกองแท้พอไล่ ဒီလိုဤမှန်ချက်တည်တည်လေးတွေဟာအချင်းတို့အတွင်းမှာပြပြအောင်မြင်အောင်အကောင်အထည်ပေါ်အောင်မြင်မှာမို့တိုးတက်ဖြစ်ထုံးမှုကိုလည်းခင်ဗျားချက်ချင်းတွေ့ရပါလိမ့်မယ်ဤမှန်ချက်လေးတွေကိုတစ်ခုချင်းစီအောင်မြင်အောင်ပြုလုပ်ပြီးရေငကိုခင်ဗျားမျှော်မှန်းထားတဲ့ဤမှန်ချက်ကြီးကရောက်ဖို့မခဲရင်တော့ဘလောက်ပဲခက်ခဲရှိရှိဒီပန်းနိုင်ကိုအရောက်တော်မယ်ဆိုတဲ့ပိုင်းဖြတ်တန်ဋိဌာန်ရှိရမယ်ဒီ
ကိုကျင်းစာတရားနည်းခြင်းဟာလူသားချင်းချင်းဒုက္ခပေးခြင်းရဲ့အခြေခံအကြောင်းဖြစ်ပါတယ်။ကိုကျင်းစာကြည့်ပါကျွန်တော်တို့လူတွေဟာမိမိဒုက္ခကိုမိုက်ခရိုစကုပ်နဲ့ကြည့်တာပုံကြီးချဲ့တက်သလောက်သူတစ်ပါးဒုက္ခကိုတော့တယ်လီစကုပ်နဲ့ကြည့်တာသိဖွဲ့လေးလိုမြင်တတ်ကြတယ်။အားနေရာကဝန်ခံစားကြည့်လို့အပြောများသလောက်သူ့နေရာကဝန်ခံစားပြီးဆိုတာတော့ရှားပါတယ်။ ဒါဟာလူသားတွေရဲ့ကိုကျင်းစာတရားနည်းပါမှုကိုညွှန်ပြတဲ့အချက်ဖြစ်ပါတယ်။ကိုကျင်းစာတရားနည်းခြင်းဟာလူသားအချင်းချင်းဒုက္ခပေးခြင်းရဲ့အခြေခံအကြောင်းရင်းဖြစ်ပါတယ်။သူ့နေရာမှာကိုယ်အစာဝင်ကြည့်ရင်သူ့ဒုက္ခနဲ့ကိုတော့ဟာကိုဒုက္ခဟာသူသူပဲဆိုတာတွေ့ရပါလိမ့်မယ်။ကိုဒုက္ခမခံစားချင်တယ်လို့သူလည်းဒုက္ခမခံစားချင်ပါဘူး။အဲ့ဒီလိုတစ်ဖက်သားရဲ့နေရာမှာကိုကိုကိုအစာထိုးကြည
ူကလည်းသူတဘာကိုမပြောဆိုမပြုတ်မှုပါဘူးဒီလိုအပြန်အလှန်နားလည်မှုရှိသူကိုလူရင်ကြီးလို့လည်းခေါ်ပါတယ်လူရင်ကြီးတွေများလာလေကမ္ဘာလောကကြီးကြီးချမ်းလီပါပဲခင်ဗျားလည်းလှုပ်ကြည့်လေနားဆင်ချင်တာနေတင့်အတွက်စိတ်တော်အားဖြစ်စီမဲ့စာအုပ်စာပီများကိုအတန်ဖိုင်အနေနဲ့နားဆင်နိုင်ပါပြီ Subscribe လုပ်ထားပြီးပါအောင်နော်